Hello, ladies and gentlemen, guys, and girls. My name is Wayne Fagulo, again from 72Coder.org. ဒီကတင်ကနမှာကျွန်တော်မိတ်ဆွေတို့ buffer string တွေအကြောင်းရှင်းပြပြသွားပြီ။ဒီတင်ကနမှာတော့ကျွန်တော်တို့က readable string တစ်ခုဖန်တီးမယ်။ readable string တစ်ခုဆိုတော့ကျွန်တော်တို့က readable string ပဲဖန်တီးခြင်းချင်း writable string ပဲဖန်တီးခြင်းချင်းအင်းကျွန်တော်တို့ပါတော့ရမလဲဆိုတော့ file system module ကိုသုံးရမယ်။ file system module နဲ့တော့ကျွန်တော်တို့ကရင်းနေပြီးသွားပြီ။ file system module က node.js နဲ့တွဲဖက်ပါလာတာ။ကျွန်တော်တို့တည်တံ install လုပ်ဆရာမလိုဘူးပေါ့။ bin module လို့ဖြစ်နေတာပေါ့နော်။အဲ့တော့ file system module ကိုသုံးမယ်သုံးပြီးတော့ကျွန်တော်တို့က file system module ရလာရင်၎င်းရဲ့မှာ create read string ဆိုတဲ့မှတ်တပ်ကိုအသုံးပြုပြီးတော့ readable string တွေဖန်တီးတော့မယ် readable string ဖန်တီးပြီးရင်ကျွန်တော်တို့ဘာလုပ်ရမလဲ၎င်း readable string အလုပ်လုပ်နေတာကို list ဆန်းလုပ်ရမယ် pin output ဖန်တီးမယ်ပေါ့အဖြေထုတ်ပေးမယ်ပေါ့ဟုတ်ပြီနော်အဲ့တော့အခုကျွန်တော်ဒီတင်ကန်းတာမှာလက်တွေ့လုပ်ပြဖို့အတွက်ကျွန်တော်ကနံပါတ်1 string တချို့ကိုသွားပြီး copy ကူးလိုက်မယ်ဘယ်ကနေ copy ကူးရမလဲဆိုတော့ကျွန်တော်ကChrome ကိုတစ်ချက်သွားလိုက်မယ် Chrome ကနေပြီးတော့တခုပေါ့ဗျာကျွန်တော် enter ခေါ်လိုက်မရဘူးလို့ပြနေမယ် okay Chrome ကနေစာတမ်းတချို့ copy ကိုစာတမ်းလိုက်ရှာရအောင်ကြောင့် Chrome are not responding နဲ့ Chrome are not responding ဖြစ်ရတယ်ကျွန်တော် text manager ကနေ Chrome လာပေးလိုက်မယ် and text လို့တော်တော်ဆိုးရော Chrome ကokay ละအဲ့တော့ကျွန်တော်ကနံပါတ်1ကဘာလုပ်မလဲဆိုတော့ chrome ကမရအောင်ဆိုလဲကျွန်တော်ကဒီမှာပဲလာပြီးတော့ file တစ်ခုတည်ဆောက်လိုက်မယ် new file ဆိုပြီးတော့ကျွန်တော်က text လို့ပဲတည်ဆောက်လိုက်မယ် test.txt ဆိုပြီးတော့နောက်ကောင်း file မှာကျွန်တော်စာတချို့ရေးမယ်စာတချို့ဆိုတော့there is a way ဟုတ်ပြီနော်အဲ့ဒါလေးကိုပဲကျွန်တော်ကလာပြီးတော့ copy control home နဲ့ copy ကူးပြီးတော့ဒီမှာလာပြီးတော့ paste လာလုပ်မယ်ဒီ၃ချောင်းပါတဲ့ data ကိုပဲကျွန်တော်ထည့်ယူမယ်ပြီးရင် and ကိုတွားမယ်ဒီလိုအများကြီး copy ကူးချွာအောင်မယ်ကျွန်တော်တို့ကဒီ check လေးအဖြစ်မိတ်ဆွေတို့တက်တည်ပြဖို့အတွက်က data များမှရမှာလေနော်ကျွန်တော်အများကြီး copy ကူးချမယ်ဒီမှာလာပြီး copy ကူးချထားပြီးပြီးရင်ထပ်ပြီးတော့အဲ့အားလုံးကိုမှကျွန်တော်နောက်တစ်ခေါက် copy ကူးအောင်မယ်ဟုတ်ပြီပြီးရင်အဲ့အားလုံးကိုမှကျွန်တော်နောက်တစ်ခေါက် copy ထပ်ကူးမယ်အများကြီးဖြစ်အောင်လုပ်နေတာဗျကျွန်တော်ကနော်ဒီမှာအများကြီးဖြစ်အောင်လုပ်မယ်1000ကျော်ပေါင်းအောင်ကျွန်တော်လုပ်မယ် line mount 1000ကျော်ပေါင်းအောင်နော်600 800 800 900 1000ကျော်ပါပြီเนาะโอเคကဲအဲ့တော့ဒီလောက်ရှိတဲ့ data ပေါ့ဒီလောက်ရှိတဲ့ data ကိုကျွန်တော်ကလှမ်းပြီးတော့လမ်းဖတ်တော့မယ် data နည်းရာမိတ်ဆွေတို့ကျွန်တော်အဆုံးအပြောပြတယ် buffer string ကိုကျွန်တော်ဖတ်တာအောင်မိတ်ဆွေတို့နားလည်မှာမဟုတ်ဘူးအဲ့တော့ data များအောင်ကျွန်တော်လုပ်လိုက်တာ ਈ เนาะဒါရှေ့တင်ကန်းမှာကျွန်တော်လုပ်ခဲ့တယ် fs.andlink ဆိုပြီးတော့ရှေ့တင်ကန်းမှာလုပ်ခဲ့တယ်အဲတင်ကန်းလာเนาะ test.txt ဆိုပြီးတော့ဟုတ်ပြီเนาะအဲ့ဒါကိုကျွန်တော် bucket လေးထားမှုအတွက်ဒီမှာလာပြီး bucket တစ်ချက်လာထားမယ်ဒီကိုကျွန်တော်တို့ကnew javascript ဆိုပြီးတော့ဘာလုပ်ထားမလဲဆိုတော့node_try_file_read_file_delete_folder_create လို့ပြောလိုက်မယ်ပြီးရင်ကျွန်တော်ဒီထဲမှာအရင်တင်ခဲ့တာကုတ်တွေကိုလာကူဒီထဲထည့်ထားလိုက်မယ်ဒီကို bucket ထားတာပေါ့နော်ဟုတ်ပြီရပါရင်တော့ကျွန်တော်ရပါတော့ကျွန်တော်အခုဒီ app.js မှာအလုပ်လုပ်မယ် node.js documentation နဲ့ဒီမှာအောက်မှာလာပြီးတော့ဟောအချိန်ကြာနာခဏလေးနော်okay what up အဲ့တော့အစမယ်ကျွန်တော်တို့က readable string ဖန်တီးမယ်ဆိုနံပါတ်1ကကျွန်တော်တို့က file module ကို require လုပ်ထားမယ် require fx ဆိုပြီးတော့ဟုတ်ပြီ file module ရလာရင်ကျွန်တော်တို့က var readable string ဖန်တီးတော့မယ်နော် var တော့ပြောရရင် left my read read readable string string ပေါ့ str လို့ပဲပြောလိုက်မယ်နော်ဘယ်ရမှာဆိုတော့ fs.create readable string read string ပေါ့ဗျာနော် create read string ဘယ်ကနေပြီးတော့ကျွန်တော်တို့ဖန်တီးมาလဲဆိုတော့ဒီ text file ကနေပြီးတော့ကျွန်တော်တို့လှမ်းယူပြီးဖန်တီးมาအဲ့တော့ကျွန်တော်က text file ဆိုတော့ဒီမှာလာပြီးတော့ test.txt လို့ပြောလိုက်မယ် read မှာကျွန်တော်ကဘာနဲ့ပြီးมาလဲဆိုတော့ utf8 encoding နဲ့ read မှာတော့ utf8 မထည့်နိုင်အောင်ကျွန်တော်တို့ byte string အနေနဲ့ပဲပယ်ဖတ်အောင်မယ်နော်အဲ့တော့ဘာလုပ်လိုက်တာလဲကျွန်တော်က file system module ကို require လုပ်လိုက်တယ်ပြီးရင်၎င်း file system module ကနေပြီးတော့ create read string ဆိုတဲ့မှတ်တပ်ကိုသုံးပြီးတော့ test.txt ကိုဒီကျွန်တော်အဆုံးအဖန်တီးခဲ့တဲ့ file လေးကိုဖတ်မယ်လို့ပြောလိုက်တယ်ဖတ်လို့ရလာမဲ့တန်ဖိုးတော့ကျွန်တော် my read divided ထားမယ်သူကဖတ်တဲ့အခါကျရင် chunk လိုက်ဖတ်ပါလိမ့်နော်အပိုင်းတစ်ပိုင်းပိုင်းဒီကျွန်တော်အပိုင်းတွေအများကြီးခွဲထုတ်ပြန်ပါတယ်ကောင်းအောင်နော်အပိုင်းတွေအများကြီးတအားတော့မများဘူးပေါ့ကျွန်တော်အခု text ထည့်တာနည်းတယ်လေနော်အဲ့တော့အပိုင်းတွေအများကြီးခွဲထုတ်ပြီးတော့ကျွန်တော်တို့ကအလုပ်လုပ်မှာအတပိုင်းဒီခွဲထုတ်ပြီးလို့ပို့ရိုင်းကိုဒီက my readable string ကိုလှမ်းခေါ်နေနေမယ်အဲ့တော့ကျွန်တော်ကလှမ်းခေါ်တိုင်းဘာနဲ့ခေါ်မှာလဲဆိုတော့ my readable string.on ဆိုပြီးကျွန်တော်နားထောင်မယ်သူက data အနေနဲ့ကျွန်တော်တို့က data event အနေနဲ့လှမ်းခေါ်မှာဟိုကျွန်တော်တို့ event emitter လေးကိုလေ့လာခဲ့လို့ပဲနော်သ
တို့အလိုလျောက် event တစ်ခုကိုစောက်ဟို event တစ်ခုကိုကျွန်တော်တို့ပို့ပေးလိုက်မယ် chat တစ်ခုရောက်လာတိုင်း၎င်း event ပို့တဲ့အခါမှာ event ရဲ့ name က data ဖြစ်နေလိမ့်မယ်အဲ့တော့ကျွန်တော်က data နဲ့လမ်းဖတ်မယ်ပြီးရင်ကျွန်တော်က function နဲ့ရလာတဲ့ data ကို chunk chat ကလေးတွေကိုကျွန်တော်လမ်းယူမယ်ယူပြီးတော့ကျွန်တော်တို့ကအဖြေထုတ်မယ်ဟုတ်ပြီနော်အဲ့တော့ဒီကနေပြီးတော့ဒီ redirect.on ဆိုတာမိတ်ဆွေတို့ကျွန်တော် event emitter မှာကျွန်တော်တွေ့ခဲ့တဲ့အတိုင်းပဲ event တစ်ခုကိုကျွန်တော်စောင့်ဖမ်းနေတယ်ဆိုရင် event.on နဲ့ဖမ်းလို့ရတယ်လေနော်အဲ့တော့ကျွန်တော်ကအခုက redirect.on နဲ့ဖမ်းထားတာဘယ်သူကပို့ပြီးမှအောင်ကျွန်တော်တို့ define create file system ကနေအလိုလျောက်ဒီ tax.tsc လေးကိုအပိုင်းပိုင်းလေးတစ်ပိုင်းစီဖတ်ပြီးတိုင်းမှာကျွန်တော်တို့ကဟို buffer လေးတစ်ခုစီဖတ်ပြီးတိုင်းမှာလှန်လှန်ပို့ပြီးမှာ event တစ်ခုအနေနဲ့ကျွန်တော်တို့လှမ်းပို့ပြီးမှာအဲ့ event ကိုကျွန်တော်ကစောင့်ဖမ်းတာပေါ့ event name က data လို့ခေါ်ရတယ်နော်အဲ့တော့ကျွန်တော် chunk လေးတွေရလာပြီရလာရင်ကျွန်တော်ဘာလုပ်မလဲဆိုတော့ cons1console.log ဆိုပြီးတော့၎င်း chunk လေးတွေကိုအဖြေထုတ်လိုက်မယ်ဟုတ်ပြီနော်ပြီးတော့ကျွန်တော် save မယ် save ပြီးတော့ la run ကြည့်လိုက်မယ် node cons clear screen node app ဆိုပြီးတော့ chunk run ကြည့်လိုက်ဒါဆိုရင်ကျွန်တော်တို့ကဒီမှာ chunk တစ်ခုရတယ်ဒီမှာနောက်ထပ် chunk တစ်ခုရတယ် chunk နှစ်ခုရတယ်ဘာကြောင့်လဲကျွန်တော် task က chunk နှစ်ခုသာဖြစ်နေတယ်ပေါ့နော်နည်းနည်းတော့ကျွန်တော် copy ထပ်ကူးလိုက်အောင်မယ်အားလုံးကို copy ကူးမယ် control v နဲ့နော်ပြီးရင်ကျွန်တော်ပိတ်ထားလိုက်မယ်နောက်တစ်ခေါက်ကျွန်တော်လာဖတ်ကြည့်မယ်နော်နောက်တစ်ခေါက်ဖတ်ကြည့်ရင်တော့ clear screen လုပ်မယ် no app ဆိုပြီးတော့ဒီခေါက်ကျွန်တော်တို့က chunk တစ်ခု chunk နှစ်ခု chunk သုံးခုရတယ်မိတ်ဆွေတို့ရှင်းအောင်လို့ကျွန်တော်တို့ကကျွန်တော်ကဒီမှာလာပြီးတော့ console.log ဆိုပြီးတော့ we got buffer chunk buffer buffer chunk chunk လို့ကျွန်တော်ချက်ရေးပြီးတော့ chunk တစ်ခုစီရဲ့အပေါ်တိုင်းမှာအဖြေထုတ်မယ်เนาะ control s နဲ့ save မယ်နောက်တစ်ခါကျွန်တော် cns ဆိုပြီး clear screen လုပ်ပြီးတော့ no app ဆိုပြီး run ခြင်း we got buffer chunk ပြီးရင် buffer chunk တစ်ခုပြီးရင်နောက်တစ်ခု we got buffer chunk နောက်ထပ် buffer chunk တစ်ခုဟိုအပေါ်မှာလဲကျွန်တော် we got buffer chunk နောက်ထပ် buffer chunk တစ်ခုဒီမှာလဲ we got buffer chunk နောက်ထပ် buffer chunk တစ်ခုအားလုံး buffer chunk ပေါ့၄ခုစာရရပေါ့เนาะဟုတ်ပြီနော်အဲ့တော့ဒါကကျွန်တော်တို့က redirect string ကိုဖန်တီးတာလေเนาะနောက်တင်ခန်းလာကြရင်ကျွန်တော်တို့က redirect string ကိုဖန်တီးကြမယ်အဲ့တော့ဒီတင်ခန်းလာမှာကျွန်တော်ကဒီလောက်ပဲပြောမယ်ဒီကနေ event emitter တင်ခန်းလာတော့မိတ်ဆွေတို့တခြားသဘောပေါက်ထားရမယ်ဒီ create redirect string ကနေပြီးတော့ event တွေကို emit လုပ်ပေးတဲ့အခါမှာ my redirect string ကနေကျွန်တော် on ဆိုပြီး event ကိုဖန်လို့ရတယ်ဖန်တဲ့ event name က data ဆိုတဲ့ event ပြီးရင်ကျွန်တော် callback function ကိုခေါ်တယ် callback function မှာ chunk လေးတွေက hey create redirect string ရတစ်ခေါက်စီဖတ်လို့ရလာတဲ့ buffer လေးတွေကိုလှမ်းပို့ဝေးမှာအားလေးကိုကျွန်တော်ကဒီမှာအဖြေထုတ်တာမိတ်ဆွေတို့တကယ်လို့ဒီမှာ utf8 string အဖြေထုတ်ခြင်းလည်းရတယ် UTF A ဆိုပြီးတော့အဖြေထုတ်လည်းရတယ်ဒီတစ်ခါကျွန်တော် save မယ် save ပြီးတော့ဒါပါလာပြအောင်ဒီ Google Chrome close တဲ့ program ဟုတ်ပြီနော်ပြီးရင်ကျွန်တော်ကလာပြီးတော့ဒီမှာလုံးဝပိတ်လိုက်အောင်ပဲပြီးမှကျွန်တော်ပြန်ပြီးတော့ဒီမှာတော့ကျွန်တော် UTF 8နဲ့ပြန်ပြောင်းလိုက်တာเนาะ to your data ဟို encoding system အဲ့တော့ no app ဆိုပြီးကျွန်တော်ဒီတစ်ခါ run ရတော့ UTF 8 code ဖြစ်တဲ့အတွက်ကြောင့်အများကြီးလာလိမ့်မယ်တို့ကနော်အဲ့တော့ကျွန်တော်ပမာလောက်စပြရမယ်ဒီတို့ကဒီမှာ console မှာအကုန်မပြနိုင်ဘူးမပြနိုင်တော့သူဖြတ်ပြစ်လိုက်တဲ့ console อ่ะเนาะအဲ့တော့ကျွန်တော်ပြနိုင်လောက်ပြပြီးမယ်เนาะ console ကပြပြီးတဲ့အစင်လောက်ပေါ့เนาะအပေါ်နည်းနည်းတက်ကျွန်တော်အရင်ဆုံးတွေ့ကျင်တာကကျွန်တော်ပို့ထားတဲ့ message လေးတွေ့ကျင်တာပမာလဲအော်ဒီမှာတော့ we got buffer chunk နဲ့ပြီးတော့မှစာလားလေးလားเนาะစာတစ်ပြည့်မိတ်ဆွေတို့တခြားရှာရင်တော့အကုန်တွေ့လိမ့်မယ်ကျွန်တော်တို့အခုကတခြားမရှာတော့ဘူးမိတ်ဆွေတို့ကိုယ့်ဘာကိုပဲ AC ရှာကြည့်လိုက်ပြီးတော့ terminal မှာလည်းကျွန်တော် data အားလုံးကတူက line ပမာဏရှိပြီးသားအဲ့ဒီ line ပမာဏထက်ကျော်ရင်မပေါ်ပြအောင် setting တော့လုပ်လို့ရတယ်เนาะနောက်တစ်ခုကကျွန်တော်ဒီထဲမှာရေးတာလည်း data အများကြီးပဲเนาะအဲ့ဒီအများကြီးကိုပုံမှန်အဖြစ်ရေးလို့မရဘူးရေးလို့ရချင်းကျွန်တော်ကမဖြစ်မနေဒီမှာလာပြီးတော့ help ကိုတွား help ကိုတွားပြီးတော့edit custom property ဆိုပြီးတော့ဒီမှာလာပြီး yes ဆိုပြီးတော့ဒါလေး custom property တစ်ခုလာထည့်ပေးရအဒီမှာเนาะ okay ပြီးရင်ကျွန်တော်က edit custom property ကိုပိတ်လိုက်တော့file အများကြီးလွှတ်အောင်ပြရအောင်เนาะအပြင်မှာရေးပြီးဒီမှာလာထည့်လဲရအောင်နော်ကျေးဇူးများတင်ပါတယ် wifi cola.sandicola.org ပါ